Hello တို့ငယ်ချင်းအားလုံးပဲမင်္ဂလာပါ Welcome back my channel ကျွန်တော်ကတော့ K ပါကျွန်တော်ဒီနေ့ပါလို့မလဲဆိုတော့ခုနလပိုင်း14ရက်နေ့မှာ bonus RP point ဆိုပြီးတော့ event တွေထွက်ရှိတာရှိပါတယ် okay အဲ event မှာတကယ်ကျွန်တော်ကအနောက်လာမဲ့ M73 အတွက် RP ဂျူယူနီးပဲဖြစ်ပါတယ် okay အဲ့ဒါဘယ်လိုဂျူယူရမလဲဆိုတော့ကျွန်တော်အတူတူသွားပြီးကြည့်လိုက်ရအောင် let's goပြမောင်းလုံးနေနေပါအိဗန်နဲ့ဝင်လိုက်မယ်နော်။ Okay အိဗန်နဲ့ဟိုးအောက်ဆုံးမှာတက်တာလိုပုံလေးရှိရယ်နော်။တက်တာလိုပုံဒီမှာဒီမှာ bonus RP point ဆိုတာရှိပါတယ်။ Okay အဲ့ဒါကို go နှိပ်လိုက်ပါ။ Okay တကယ်ကျွန်တော်တို့ဒီ interface အရင်တွေ့ပါဗော။ဒီ interface မှာဗာပြောထားလဲဆိုတော့ခုနလပိုင်း14ရက်နေ့ကနေပြီးတော့ခုနလပိုင်း20ရက်နေ့ထိအချိန်က6ရက်လောက်ပြီးပါတယ်နော်။သူကဒီ question map ကိုနှိပ်မယ်ဆိုရင်ဒီမှာစီကံချက်၄ချက်ပြတိုင်းနော်ကျွန်တော်တော့ဖတ်ပြီးပါပြီတကယ်ကျွန်တော်ပြောပြမယ်โอเคဒါပြန်ပိတ်လိုက်မယ်တကယ်ကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆီမှာ gift for free ဆိုတာရှိရယ်နော်โอเคအဝါရောင်ကွက်လေးထဲမှာအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါโอเคဒါဆိုတကယ်ကျွန်တော်က RB 20ရပါပါပြီနော်ဒီဘက်ဘယ်ဘက်ချမ်းမှာ mission တွေရှိပါလိမ့် mission တွေလောက်ရမှာပါ mission ရကြတော့ဒီမှာ day 8 today of tanri tawsin damage to classic move ဒါတော့ classic ပွဲမှာတကယ်ကျွန်တော်က damage ပေးရမှာပေါ့ damage 300ပေးလိုက်ပြီဆိုတော့ mission က auto complete ဖြစ်မှာပါနောက်တစ်ခုကကြတော့ restore 2 tawsin has in classic move ဒါတော့ရန်သူနဲ့ကိုယ်နဲ့ပြစ်တဲ့ခါကျရင်သွေးရောရင်သွေးပြန်ဖြည့်လိုက်ပါ restore ပြန်လောက်ရမှာ restore 200လောက်ပြီးရဆိုရင် mission က auto complete ဖြစ်မှာပါနောက်တစ်ခုကကြတော့ complete 3 magic in with friend in classic move ဒါတော့ကိုရှိမှာဂိမ်းထဲမှာရှိရဲ့ friend ကိုလမ်းပြီးတော့ invite လမ်းခေါ်လိုက်ပါခေါ်ပြီးရင်သူနဲ့၃ဝင်းသွားဆော့လိုက်ရတယ်ပြီးသွားမှာပါနောက်တစ်ခုကကျတော့ case light to you team sa ဒါကတော့ဘာဆိုလို့လဲဆိုတော့ပွဲပြီးသွားတဲ့ခါကျရင် light 6ခါပြေးရမှာဖြစ်ပါတယ် light 6ခါပြေးလိုက်ပြီးဆိုတော့ mission က auto complete ဖြစ်မှာပါ okay တော့ဒါအထက်ကြည့်မယ်ဆိုရင်ဘာရှိနေလဲဆိုတော့ဒီမှာ unlimited turn enemy who is unfortunate in class mode ဒါတော့ unfortunate ခံရတဲ့တကယ်ကျွန်တော်ရန်သူ10ယောက်တက်ပြရမှာဖြစ်ပါတယ်ရန်သူ10ယောက်တက်လိုက်ပြီးဆိုရင် mission ကပြီးသွားမှာနောက်တစ်ခါကျတော့ pick x code in too much in class mode ဒါကဘာလို့ဆိုလဲဆိုတော့ x code ကိုတကယ်ကျွန်တော်နှစ်ပွဲကောက်အောင်မှာပါနှစ်ပွဲကောက်လိုက်ပြီးဆိုရင် mission က auto complete ဖြစ်မှာပါနောက်တစ်ခါကျတော့ open 3 error in class mode ဒါတော့ error 3ခါသွားဖွင့်ပေးရမှာဖြစ်ပါတယ်3ခါဖွင့်လိုက်ပြီးဆိုရင် mission အလုံးပြီးသွားမှာနောက်တစ်ခါကျတော့ purchase 16 uc ဆိုတာဒါဘာလို့ဆိုလဲဆိုတော့ gain နဲ့ကိုတကယ်ကျွန်တော် uc 60ထည့်ရပဲဖြစ်ဖြစ်60ဂိမ်းထဲမှာအသုံးပြုလိုက်တာပဲဖြစ်ဖြစ်အဲ့လိုသုံးလိုက်ပြီဆိုတာနဲ့ mission ရဲ့ auto complete ဖြစ်မှာပါ okay mission ရောက်လွယ်ပါတယ်တကယ်ချင်းလို့နေ့စဉ်ပုံမှန်ဂိမ်းရင်ဆောင်ရတယ်မှာ mission နေအားလုံးပြုပါမှာပါ view လေးကဒီလောက်ပါပဲတကယ်ချင်းနေအားလုံးပဲနားလည်းသဘောပေါက်လိုက်မယ်လို့ညွှန်လင့်ပါတယ်နောက် video မှာပြန်လဲဆောင်တွေ့ချင်ပါတယ်တကယ်ချင်းနေအားလုံးပဲ fight ရပါ